အားလုံးမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုကနေပြန်လည်ပြီးတော့ကြိုဆိုရဲဆိုတော့ဒီနေ့ကျွန်တော် sharing လုပ်ရမယ့်အရာကဘာလဲဆိုတော့ mic FL Studio မှာဘယ်လို mic setup လုပ်မလဲပေါ့နော်ပြီးတော့ဒီမှာပြောတာတော့ Wackel Panda Wackel Tan Ayan Tu ni လို့ mic နဲ့ဆိုင်လာမသိ mic ကအကောင်စားမသုံးနိုင်အတန်ကအတူတူလီပဲလာတယ်ကျွန်တော်က face to face မဟုတ်တော့မသိဘူးဒါပေမဲ့ကိုယ့်ရဲ့ interface နဲ့လဲဆိုင်ရဲပြီးတော့ဘယ်လို set up လုပ်လဲ OBS ကအကောင်းပြီးမှဘယ်လို set up လုပ်တဲ့ဒါကလည်းရှိသေးရပေါ့နော် Okay ဆိုတော့ဒီမှာပုံမှန်တွေ့တဲ့အတိုင်းပေါ့နော်ကျွန်တော်ကမတီးသေးတဲ့သူတွေအတွက်ကျွန်တော်လုပ်ထားတာဖြစ်တယ်တီးလို့လည်းအများကြီးရှိမှာဖြစ်တယ်ဆိုတော့ကျွန်တော်ကဒီမှာပုံမှန်တွေ့တဲ့အတိုင်းအဲ့လိုမျိုးလုပ်ရင်တော့အဆင်ပြေမှာဖြစ်တယ်ဘယ်သူတွေအတွက်လဲဆိုရင်တော့ guitar effect တို့ဘာညာမသုံးတဲ့သူတွေအတွက်ဖြစ်တယ်အဲ့ဒါအကောင်းနဲ့ပြီးတော့ကိုယ့်ရဲ့ effect ကကွန်ပျူတာကနေပြန်ချိန်ပြီးမှလုပ်ကြလဲအဆင်ပြေတာဖြစ်တယ် Okay နောက်ထပ်တစ်ခုက effect သုံးတဲ့သူတွေအတွက်ဖြစ်တယ် effect က guitar နဲ့ effect ကိုဝင်ပြီးမှ effect က output နှစ်ခုရှိမှဖြစ်တယ်တစ်ခုက mono ပေါ့နော်ပြီးတော့နောက်ထပ် option ကတော့ဒီမှာပုံမှာတွေ့ရတဲ့အတိုင်းပေါ့နော် focus rate 1 2ကို left and right ခွဲလို့ရတာဖြစ်တယ်1က left မှာထားပြီးမှ2က right အဲ့လိုမျိုးလဲထားလို့ရတယ်ပြီးတော့အဲ့လိုမျိုးတကယ်လို့ထားရင်တော့ကိုယ့်ရဲ့ mixer ကနေ left and right လဲပြန်ချိန်ရမှာဖြစ်တယ်များသောအားဖြင့်တချို့လူတွေက mono လို့ပြီးမှ bass လို့တဲ့ချိန်မှာ left and right အဲ့လိုမျိုးလို့ကြလဲရှိရဲ့အဲ့ဒါကပုံတိမဟုတ်ပါကိုယ်ကျက်တယ်လို့ပါကျွန်တော်က option ပြတာဖြစ်တယ်ဆိုတော့တကယ်လို့ effect လဲသုံးပြီးမှ m လဲသုံးချင်တော့ကျန်နေပြီးချင်တာကပါလဲဆိုတော့တချို့ m မှာ output balance output ရှိရပါတော့အဒီ output အနေယူပြီးမှကိုယ့်ရဲ့ interface မှာပြန်ဝင်လာလဲအဆင်ပြေတယ်ပုံတီတော့မဟုတ်ဘူးကျွန်တော်က idea ပြတာပါဒါပေမဲ့ကျွန်တော်ကြောက်တာက set up မရင်ဘယ်ဟာအရင်တော့မလဲဆိုတာတော့ရှိရပါတော့တခါတလေတချို့ကမားတယ်ပေါ့နော် totally မားတာဖြစ်တယ်တချို့ကဂီတာအနေ interface ကိုသွား interface ကနေ effect ကိုသွား effect ကနေ monitor ပြန်သွားတယ်ပေါ့နော်အဲ့ဒါကဒီ SMB မှာမဟုတ်ဘူးအဲ့ဒါတစ်ကျွန်တော်အားပြီးချင်တာကကိုသုံးချင်တဲ့ hardware ဒီကိုအကုန်လုံးဂီတာအနေသက်စင်လုပ်ပြီးမှပေါ့နော်ကိုလုတ်ချင်တဲ့ hardware အကုန်လုံး set ပြီးပြီဆိုရင် outputfinal output လို့ပြောမလားအဲ့ဒါကို focus rate ထဲမှာဝင်ပြီးမှအဲ့ဒီ focus rate output ကနေကို monitor left and right ခွဲတာအကောင်းဆုံးဖြစ်တယ်ဆိုတော့ကျွန်တော်ကဒီမတီးတီးတဲ့သူတွေအတွက်ဒီဟာကိုလုတ်ထားတာဖြစ်တယ်တီးတဲ့သူလည်းအများကြီးပဲတချို့ကအဲ့လိုမျိုး set up လုတ်တာတော်တော်များတတ်တယ်ပေါ့နော် mixing line တိတ်နားမလဲရင်အဲ့ဒါမားတတ်တယ်မာရင်လည်းပြဿနာမရှိဘူးတကယ်လို့မာရင်လည်းပြင်ပါเนาะပူကောင်းအောင်ပေါ့เนาะဆိုတော့ကျွန်တော်တို့ FL Studio မှာပြင်တော့ပြီးမှကျွန်တော်တို့ mic ကိုဘယ်လိုချိန်လဲပြီးတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့ပြင်တော့ရအောင်เนาะတကယ်လို့အတန်တူးရင်တော့ gain လေးနည်းနည်းတင်လိုက်ပေါ့เนาะ gain ကအဝင်ကိုချိန်ပြတာဖြစ်တယ်အဝင်ကောင်းရင်တော့အထက်ကောင်းတယ်ပေါ့เนาะတကယ်လို့အရေးကြီးတာကအဝင်ကောင်းကောင်းလေးrecord လုပ်နိုင်ဖို့တော့အရေးကြီးတာဖြစ်တယ်။များလဲရင်လည်းအဆင်မပြေဘူးပေါ့နော်။ဆိုတော့ကိုကြိတ်တလောက်ဘယ်လောက်အထိကြိတ်လဲဒီကနေ control လုပ်ပြီးမှ FL Studio ကိုသွားမယ်။ FL Studio မှာကြာတော့ကျွန်တော်အရင်တော့ပြောထားတယ်လို့ပေါ့နော်။ဆိုတော့ mic ကို change ချင်တယ်ဆိုတော့ကျွန်တော်က speaker ဖွင့်ပြီးပြီးတော့ဒီ audio setting မှာပြန်သွားလိုက်ပြီးရင်ဘီလို set up ဘီလိုလဲပေါ့နော်ပြန်ကြည့်မယ် okay ဒီဟာ okay အဲ့ဒါ SMP ပြီး ASIO for all ဒီ version အမတူရင် official website မှာတွားလိုက် ASIO for all.com မှာတွားပြီးမှ latest version ကို install လုပ်လိုက်ပါနော်ဆိုတော့ဒီဟာက SMP တွားပြီးဆိုတော့ mic ကို test လုပ်ချင်တယ် mic record လုပ်ချင်တယ်ဆိုတော့ mixer မှာတွားပြန် number 1ဒီ mixer မှာကိုကြိုက်တဲ့ number ကိုရေးလို့ရတယ်ကိုကြိုက်တဲ့ပုံမှာ
click tab pima di nya phe ma twa pima chano ye device ka scale to i2 usb 1 mo no 2 ma ro guitar chano setup lut cha le 1 ma cha ro mic bo no so ro di ha ko yue cha lai okay so ro aku chano la bi bo no di atan le ya bi atan sen pi bi chano ye di monitor ma le la bi bo no so ro di ya ni awen kaung ne so ro chano pyo re ha ri ko chano le cha le hello hello okay hello news ဆိုရင်တော့ SMP ပဲပေါ့နော်ကျွန်တော်ပြောတဲ့ဟာတွေကိုအကောင်လုံးကြားတယ်ပြီးတော့ဒီကနေ signal ကအများရင်ဒီကနေလည်းပြန်ကြည့်လို့ရတယ်ပေါ့နော်ကြည့်ကြည့်မယ်ဆိုတော့ကျွန်တော်ကဒီကနေချလိုက်မယ်ပေါ့နော် gain ကိုတင်တာနည်းနည်းချမယ်ဒီအဝယ်ကနေဒီ signal ကိုကြည့်လိုက်ဒီအဝယ်ကနေ short ချတာနဲ့တိတိလေးဖြစ်တယ် okay ဒီမှာပေါ့နော်ဘယ်လိုမျိုးချက်လဲဒီမှာလဲကြောင်းလို့ရတယ်ပေါ့နော်ဒီဟာဆိုရင်တော့တူတူလေးပဲဖြစ်မှာဆိုတော့ကိုဟာနဲ့ကိုချင်းရမှာပေါ့နော်ဆိုတော့တင်လိုက်မယ်တင်တာကြည့်လိုက် okay hello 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 အဲ့လောက်ဆိုရင်တော့မဆူကိုဟာနဲ့ကို adjust slope ပြီးမှလို့လိုက်ပါအဲ့ဒါဆိုရင်ရတော့မှာပါကျွန်တော်ရဲ့ mic က Behringer C1 ဖြစ်နိုင်ရင်တော့ကိုဟာနဲ့ကို test လုပ်တာအကောင်းဆုံး mic ထားတဲ့ပုံစံနဲ့လဲဆိုင်တယ်ကျွန်တော်ကsong recorder မလုပ်သေးဘူးဆိုတော့ကျွန်တော်က tutorial လောက်ပဲလုပ်တယ်ဆိုတော့ကျွန်တော်ကဒီမှာတိတ် focus တော့မလုပ်သေးဘူးဒါပေမဲ့လေ့လာနေတော့ပေါ့နော်ဒီ mic ဆိုရင်တော့နှမျိုးရှိရပေါ့နှမျိုးရှိရဆိုတော့ကပြချင်းလားokay so တော့ကျွန်တော်ရဲ့ mic ကဒါဖြစ်တယ်ဒီ Behringer ဒီမှာ C1 ပြီးတော့ဒီမှာနှမျိုးခွဲထားတယ်ပေါ့နော်ဒီဖက်နဲ့ဒီဖက်ဒီဖက်ကကျတော့အတန်ပူဆွဲတယ်ပေါ့နော်ဒီဖက်ကကျတော့မဆွဲဘူးဒီဖက်ထားပြီးမှပြောလိုက်တာနဲ့ဒီဖက်ထားပြီးမှပြောတာမတူဘူးတကယ်လို့ခင်ဗျားရဲ့ interface ကဒီ signal လေးပေါ့နော်click တက်တာအနီရောင်လေးနဲ့ signal ရှိတဲ့ဟာမှရှိရတော့ကိုယ့်ရဲ့ FL Studio မှာတွားပြီးမှဒီနေရာကြည့်လိုက်တကယ်လို့တင်လိုက်မယ် oh shit နည်းနည်းလေးအတန်ကများလွန်းနေပေါ့နော်များလွန်းနေဒီမှာကြာတာပေါ့နော်ဒီ record လုပ်ချင်ရင်တော့ဒီမှာတွားပြီးမှ edition ဒီမှာတွားပြီးရင်ဒီမှာ record လုပ်လို့ရတယ် hello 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 testအဝင်တော့ကောင်းတယ်ပေါ့နော်ဒီကနေလို့ပြီးမှ timeline ပေါ်မှာ send လုပ်ချင်ဒီမှာဒီ icon လေးကိုနှိပ်လိုက်ပြင်ဒီမှာ send လုပ်လိုက်ပြီပေါ့နော်ဆိုတော့ဒီဟာလည်းတိဖို့လိုတယ်နောက်စင် timeline နဲ့ဆိုင်တဲ့ဥစ္စာပဲဖြစ်ဖြစ်အကုန်လုံးကျွန်တော်5မိနစ်အနေ10မိနစ်ကြားပေါ့နော်အဲ့လိုမျိုး tutorial လုပ်ပြီးမှဖြစ်တယ်ဆိုတော့ subscribe မလုပ်သေးရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ပြလိုက်ပါဆိုတော့ record လုပ်နည်းတစ်မျိုးကကြတော့ဒီမှာ record ကိုနှိပ်ပြီးမှ audio into edition audio editor recorder okay ဒီဟာနှိပ်ရင်ခုနကျွန်တော်နေတဲ့ဥစ္စာနဲ့အတူတူပဲပြီးတော့ audio into playlist as an audio clip ဒီဟာကဘယ်လိုလုပ်ချင်လဲပေါ့နော်ဒီဟာနှိပ်လိုက်ရင်တော့ okay ဆိုတော့ဒီမှာ record လုပ်တာပေါ့နော်okay ဒီ line မှာတွေ့ရမလားတွေ့ရမလားဒီ line မှာတွေ့ရနော်အခုကျွန်တော်ပြောနေတဲ့ဟာတွေဒီမှာ record လုပ်ကြပါဗောနော်ဆိုတော့အဲ့လိုမျိုး record လုပ်လို့ရတယ်ပြီးတော့ဒီမှာအကုန်လုံး record လုပ်ခြင်း everything ပါနော်တွေ့ရနော်အခုကျွန်တော်ပြောနေတဲ့ဟာတွေဒီမှာ record လုပ်ကြပါဗောနော် okay ဆိုတော့ assembly တော့ပြီးတချင်းလဲဆိုလို့ရပြီတချင်းလဲrecord လုပ်လို့ရပြီပေါ့နော်ဆိုတော့ဒီနေ့အတွက်ဗီဒီယိုကတော့အဲ့လောက်ပါပဲဆိုတော့ကျွန်တော်ရဲ့ channel ကို subscribe မလုပ်သေးရင် subscribe လုပ်ပြီးလိုက်ပါကျွန်တော်က February 23မတိုင်ခင်မှာဝင်းကေကပူဂျူစားနေတာဖြစ်တယ်ဆိုတော့အနည်းဆုံးတစ်ရက်မှာဗီဒီယိုတစ်ခုတင်သွားမှာဖြစ်တယ်ဆိုတော့ tutorial ကိုအများရဲ့ computer မှာတိတ်အလုပ်မလုပ်ရင်ကျွန်တော်ရဲ့ Facebook မှာလာပြီးမှစကားပြောလို့ရတယ်ပြီးတော့ဒီ video ရဲ့ comment မှာလည်းစာရေးလို့ရတယ်ပြီးတော့ခင်ဗျားသိချင်တာရှိရင်ရေးလိုက်ပါကျွန်တော်ကတတ်နိုင်တဲ့လောက်ကျွန်တော်အကူညီပြီးသွားမယ် Pro တော့မဟုတ်ဘူးဒါပေမဲ့ကိုတတ်နိုင်တဲ့လောက်လုပ်ပြီးသွားမှာဖြစ်တယ်ဆိုတော့နောက်ထပ်ပြန်ပြောချင်တယ် Subscribe မလုပ်သေးရင် Subscribe လုပ်ပြီးလိုက်ပါဆိုတော့ See you in the next video